Chanoroya Shanego, Jechu Abene Jare Pretanya. Tamarobin Pijan, Agababo Nebuloke, Yuga Bemyare, Mematamamu, Mia, Majakana, Twishi, Jani as Epsipajan, Toto Pila di Kari, let these Soyani, Tawishi to Mia, Yuga Pekomsi, Yuizi Doga, Leta B, Pishi Biami, Pipajan, Tanga Tongambe, Tanga Tongambe, Yuga Bema, the Lopite Azuraga, the Tamaroya, Pure Zagaria, the Longing O, Chile Mesoye, the Gago, Netara, Shire, Netara. ชื่อได้จ้ะล่ะทีละမျိုးจ้ะล่ะที่နိုင်ငံကြီးเนี่ยยุคก็ป่วยนี่แป๊บมากบ้าบ่มาทีละจ้ะล่ะกบ้าบ่มาปิโลกแก่ยุคก็ป่วยนี่มาแม้มาตะมาหมู่ဖြစ်ရှင်နေဆိုတာကမကြာခဏဖြစ်တာပဲဒါကမကြာခဏဖြစ်တယ်ခုလည်းဖြစ်နေသေးပဲจ้ะล่ะဖြစ်နေသေးပဲထိုးๆဖြစ်အဲ့လိုဖြစ်လာတဲ့အခါမှာတည်သေးဆိုးရနေတာဝန်ရှိသူများတည်သေးဆိုးရတာဝန်ရှိသူများနေတကယ်ယူကပွဲကုန်ရှင်ယူရှိတို့ကအလေးထားပြီးဖြ
ဆိုတာလောဘရှိကြတယ်လေဗျာလောဘရှိကြတယ်အကိုကအာနာလိုချင်တယ်လွတ်တော်အမတ်နေရာလိုချင်တာဖြစ်တဲ့တွင်လွတ်တော်အမတ်တွေပုထုဇဉ်တွေလေဗျာအကုန်လုံးအရိယာတွေမဟုတ်ဘူးအရိယာတွေမဟုတ်ဘူးတဲ့လားတာမန်ပုထုဇဉ်တွေဖြစ်တာဖြစ်တဲ့တွင်အမာယွန်းတွေရှိမှာပဲအမာအခုလည်းအမာယွန်းတွေရှိလို့အမာယွန်းတွေလုခဲ့ကြတယ်လောဘသောတွေလုခဲ့ကြတယ်နိုင်ငံရေးလောဘသောတွေနိုင်ငံရေးလောဘတွေကြည့်ပြီးရင်ဒီလိုမဲမတော်မှုတွေဖြစ်လာတဲ့အခါမှာရှင်းလိုက်ရုံပဲရှင်းလိုက်ရင်ပြီးသွားမယ့်ကိစ္စရှင်းလိုက်ရင်ပြီးသွားမယ့်ကိစ္စကိုဒါကကြက်လာဟာတက်မတော်ကငါတို့ကိုညစ်နေတာပဲကြက်လာတက်မတော်ကငါတို့ကိုညစ်ပတ်နေတာပဲတက်မတော်ကောင်တွေကအာဏာယူပြီးရင်ငါတို့အာဏာရမှာကိုကြောက်လို့ပဲဆိုတဲ့ပုံစံမျိုးဒီဇိုင်းမျိုးတွေချိုးကြတာပေါ့ဗျာတက်မတော်ကသူတို့အာဏာရမှာကိုကြောက်နေရင်ဒီ2015ရွေးကောက်ပွဲတုန်းကသူတို့ကိုလွှဲပေးပါမလားဗျာသူတို့ကိုမကြောက်လို့အာဏာလွှဲပေးခဲ့ပြီအခုလည်းပဲသူတို့အာဏာရမှာကြောက်လို့တက်မတော်ကအာဏာထိန်းတာမဟုတ်ဘူးလေဗျာဟိုတဘာဝကြမကြယုတ်တိရှိမရှိအေးဒီတက်မတော်ကတော့ဒါနှစ်နှစ်တာကာလမှာအစီရင်ခံစားတယ်ကျွန်တော်တို့ဒါကအစီရင်ခံစားတင်တယ်ဆိုတာကဒါကသူတို့လုပ်ခဲ့တဲ့ဟာကိုသူတို့ကိုယ်တိုင်ချပြတာပေါ့ဗျာအချိန်တုန်းကတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့အမြင်တွေကျွန်တော်တို့ရဲ့အာဘော်တွေနဲ့အခြားသောပုဂ္ဂိုလ်တွေရဲ့အမြင်တွေကျွန်တော်တို့ပြောခဲ့တာလဲဒါတွေပါပဲဒါတွေပဲကျွန်တော်တို့ပြောခဲ့တဲ့စကားတွေကျွန်တော်တို့ပြောခဲ့တဲ့စကားတွေအခြားသောနိုင်ငံရေးသုံးသပ်တဲ့လူတွေပြောခဲ့တဲ့စကားတွေကအခုနဆကကတင်ပြတဲ့ဟာတွေနဲ့အတူတူပဲအတူတူပဲသို့တော်လည်းဒါနဆကကသူတရားဝင်ချပြလိုက်တယ်တရားဝင်ချပြတာမို့လို့သူပြောတဲ့ဟာကိုကျွန်တော်ကနောက်ကနေပြီးလိုက်ဖက်ပြီးပြန်ပြောတာပေါ့ဗျာဒါကြောင့်မို့အတိပင်းရန်ဒီမှာဟောရာဖြစ်တာပေါ့ဗျာဒီကဘာပေါ်မှာဒါကဘာပေါ်မှာဒါဖြစ်နေကြကိစ္စပဲဒီရွက်ောက်ပွဲမဲမသမာမှုဆိုတာသူပြောတယ်နတ်ဆကကဘာပေါ်မှာဖြစ်နေကြကိစ္စဒါဘာမှဆန်းတဲ့ကိစ္စမဟုတ်ဘူး NLD မှာဖြစ်တာလည်းမဟုတ်ဘူးကြက်ခင်ရေးပါတီလက်ထက်မှာလည်းဖြစ်ခဲ့တာပဲဖြစ်လည်းဖြစ်ခဲ့တယ်ကြက်ခင်ရေးပါတီလက်ထက်မှာလည်းဖြစ်ခဲ့တာပဲပြန်ရှင်းလိုက်တာပဲရှင်းလိုက်တော့သူ့အနေသူပြဿနာကငြိမ့်သွားတာပဲဗျာနိုင်ငံအားရှစ်စစ်ပြီးသွားလို့ရတာပေါ့ရှစ်စစ်ပြီးဒီမိုကရေစီလမ်းကြောင်းကိုရှစ်စစ်ပြီးသွားလို့ရတယ်အခုမရှင်းပဲနဲ့ဒီလိုကြီးလုပ်လိုက်တော့ဒီမိုကရေစီလမ်းကြောင်းကတန့်သွားတယ်တန့်သွားတာပေါ့ဗျာဒါကိုဒါပေမဲ့တန့်သွားတဲ့အဆင့်ဆိုတော့တော်သေးတာပေါ့ဗျာပြည့်မသွားသေးဘူးဟိုလိုဆက်သွားလိုက်ရင်ဒီမိုကရေစီကပြည့်ပြီအဲ့ဒါကိုနိဗ္ဗာန်နေရာမပြည့်ပါဘူးမပြည့်ပါဘူးပြောနေတယ်မပြည့်ပါဘူးပြောနေတာကကိုအာနာလူအာနာရစီခြင်းတဲ့ပုံကဒီအာနာယူသွားတာမလို့မပြစ်ပါဘူးလို့ပြောနေတာလုပ်ငန်းလုပ်စဉ်အရလုပ်စဉ်လုပ်အရဒါကြီးကဒီမိုကရေစီလမ်းစဉ်မကြဘူးပြက်သွားပြီပြက်သွားပြီတကယ်ပြောရင်ဒါမျိုးလုပ်တယ်ဆိုရင်အစင်လာကြီးဖြစ်သွားမှာပေါ့ဗျာအာနာရတဲ့လူကနောက်တစ်ချိန်မှာအဲ့လိုမျိုးလုပ်သွားရင်တပ်မတော်ကအာနာရပြီတပ်မတော်ကခေါင်းဆောင်တွေကလည်းအဲ့လိုလုပ်သွားရင်ခင်ဗျားတို့ကျင့်တတ်မှာလားကျင့်တတ်မှာလားဒါတော့ထည့်စဉ်းစားမှာပေါ့ဗျာကျွန်တော်တို့ကတပ်မတော်ကလူတွေကဒါမျိုးလုပ်တာပဲဖြစ်နေနေအယက်သားပုဂ္ဂိုလ်ကဒါကိုလုပ်တာပဲဖြစ်နေနေကျွန်တော်တို့ကဒီဒါကိုဘလို့နီးနေမှလက်ခံလို့မရဘူးလက်ခံလို့မရဘူးအဲ့ဒါကြီးကိုသွားပြီးရင် NLD ကအားပေးတဲ့လူတွေက NLD ကလောက်တာကြီးကြတော့ဟာဒီမိုကရေစီပြည့်မသွားဘူးဒါတွေကအလကားပြောတယ်ဆိုတဲ့ဟာတွေကဒါကဖိပိတ်ညင်းတဲ့စကားတွေတဘာဝမကြတဲ့စကားတွေယုတ်တိမရှိတဲ့စကားတွေဒီကပြောနေတာမရောက်သွားပြီဦးမြအရကရင်ပြပါကြောင်းနဲ့မြန်မာနိုင်ငံတွင်နဲ့ UEC ပါဝင်တာဝန်ရှိသူများကဖြည့်ချင်းပေးမှုမရှိသည်ကိုတွေ့ရပါသည်တဲ့ဒါကဖြည့်ဖြည့်ဥကဘာမှာဖြည့်ဥဖြစ်စေလေးထားပြီးရင်တဲ့ကဘာမှာကတော့လေးထားပြီးဖြည့်ချင်းခဲ့ကြတယ်သို့တော်လည်းပဲမြန်မာနိုင်ငံမှာကတော့အခုဒီ2020ရွေးကောက်ပွဲမှာမြန်မာနိုင်ငံမှာ UEC ကတာဝန်ရှိသူတွေကလည်းဖြည့်ချင်းပေးမှုမရှိခဲ့ဘူးကြည့်လားဖြည့်ချင်းပေးမှုမရှိခဲ့ဘူးဒါကတော့ဖြည့်ချင်းပေးမှုမရှိခဲ့တာကလည်းဒါကအမှန်အကန်ပဲလုံးဝဒါက
အားလုံးကဘာတိမြမာတိအမြင်မဲဒီလောက်သတင်းစာရှင်းလင်းပွဲကြီးအကြိမ်ကြိမ်လုပ်ပြီးပြောခဲ့တယ်ဒါတွေကကြာယူကြီးစီကရှင်းပြရမယ်တာဝန်ရှိတယ်ရှင်းပြပါလို့ပြောခဲ့တာကို NLD ရပုဂ္ဂိုလ်တွေကဒါတွေကိုအမှန်ဆိုရင်ပြောရမှာအမှန်သူတို့ပြောတင်တာကတော့ဒီဒေါ်စုကြည်ဦးဝင်းမြင့်ကောင်းဆောင်တဲ့လူတွေအခု DCRPH ဖွဲ့ထားတဲ့လူတွေ NUG ရပုဂ္ဂိုလ်တွေခင်ဗျားတို့ဘာကြောင့်အဲ့ဒီချိန်လုံးကမပြောခဲ့ကြတာလဲလို့မေးဖို့ကောင်းတာပြတကယ်ပြောရအခုတရားတော်လုံးတပါရမှမမေးခဲ့ကြဘူးပြတလုံးတပါရမှမမေးခဲ့ကြဘူးမမေးခဲ့တော့တက်မတော်ဟာနာထိန်းတာပေါ့ဗျာသူ့လုံတော့တာပေါ့သူ့လုံတာဘာကြောင့်သူ့လုံရတာလဲဆိုတော့တက်မတော်ပါဒီမှာတက်မတော်ဒီရဖွဲ့စည်းပုံခြေခံဥပဒေ2008ခုနှစ်ပုံမှ4ရနိုင်ငံတော်ကြီးအချုပ်ချာအာဏာတည်နိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတော်အလုံးနဲ့တည်တည်ဒါကတက်မတော်ကသူ့လုံတယ်ဆိုတဲ့အကြောင်းကိုဟိုပြောပြီပေါ့ဗျာတက်မတော်ကသူ့လုံတယ်ဆိုတဲ့အကြောင်းဥပဒေပုံမှားတွေချပြပြီဒီဥပပုံမှားတွေကိုဖတ်တင်တယ်နှလုံးချင်းခြေခံဥပဒေကိုလည်းဖတ်တင်တယ်နှလုံးချင်းခြေခံဥပဒေကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေအဲကိုယ်စိတ်ထဲမှာလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေသို့တော်လည်းပဲမြန်မာနိုင်ငံမှာတရားဝင်ပဲတရားဝင်တည်စေဥပဒေပဲကြလားတည်စေဥပဒေရတာနှလုံးချင်းဒါတပ်မတော်ကသူ့လုံတယ်ဆိုတဲ့အကြောင်းကိုအခုရှင်းပြီအခုတပ်မတော်ကသူ့လုံတယ်ဆိုတဲ့အကြောင်းကိုရှင်းတယ်ရှင်းတဲ့အခါမှာဒါတွေကဟုတ်ရောဟုတ်ရဲ့လားတက်မတော်ကသူ့လုံတာဟုတ်ရဲ့လားဒါမှမဟုတ်လေအာနာယူလို့လုံတာလားဆိုတာကိုသူအကြောင်းပြချက်တွေကြည့်လိုက်ကြည့်လိုက်ရင်တက်မတော်ဒီဖွဲ့စည်းပုံခြေခံဥပဒေ2008ခုနှစ်ပုံမှန်400နိုင်ငံတော်ဤအချုပ်အခြာအာဏာသည်နိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတော်တဝန်းလုံး၌တည်သည်ဒါတွေပေါ့ဗျာပုံမှန်ဒါကပုံမှန်400နိုင်ငံတော်ဤအချုပ်အခြာအာဏာသည်နိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတော်တဝန်းလုံး၌တည်သည်ဒီအိဗယ်ကလည်းနားလည်ဖို့လိုတာပေါ့ဗျာအချုပ်ချာနာနိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံသားများထံမှဆိုတဲ့နေရာမှာတလို့မဲခိုးပြီးလို့တော့မရဘူးဗျာမဲခိုးပြီးမဲမတမာမှုလုပ်ပြီးရင်ဒီလိုမျိုးအာဏာကိုယူရင်ဒီပုံမှန်တွေကလည်းဟိုဆန့်ကျင်နေတော့တာပေါ့ဗျာကြလားနိုင်ငံတော်ကြီးအချုပ်ချာအာဏာတည်နိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတော်တဝန်းလုံး၌တည်သည်ပုံမှန်6ဂါကြီးနဲ့ပုံမှန်9တို့အရာစစ်မှန်၍စည်းကမ်းပြည့်ဝသောပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးစစ်မှန်၍စည်းကမ်းပြည့်ဝသောပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးဒါကပုံမှန်6ဂါကြီးနဲ့ပုံမှန်9မှာပြဋ္ဌာန်းထားတာပြဋ္ဌာန်းထားတာကဘယ်လိုပြဋ္ဌာန်းထားတာတော့မြန်မာနိုင်ငံမှာစစ်မှန်၍စည်းကမ်းပြည့်ဝသောပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးအကယ်၍ဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ခေါင်းဆောင်တဲ့ NLD ပါတီကနေပြီးရင်မဲခိုးမှုကြီးတွေဒီလောက်ကြလားဒီလောက်ကြလားဟို38တန်းဗျာ38.28တန်းကျော်38.28တန်းကျော်မဲပေးပေးငွေရှိတဲ့လူတွေတဲ့ကနေပြီးရင်ဒီမှာကြလား10.48တန်းကျော်၄ဘုံတစ်ဘုံ၄ဘုံတစ်ဘုံကဒီလိုကြီးကြလားမဲမသမာမှုလှုပ်ထားတာယူကိုသွားလေဘယ်လိုလုပ်ပြီးစစ်မှန်၍စီကံပြပါတော့ပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးဆိုတာနဲ့ဘယ်လိုလုပ်ပြီးဖြစ်နိုင်တော့မှာလဲဆန့်ကျင်နေတယ်ဆန့်ကျင်နေတယ်စစ်မှန်၍စီကံပြပါတော့အခုကစီကံမပြည့်ပဲနဲ့စီကံပြစ်တဲ့ဒီမိုကရေစီပဲဖြစ်တော့မှာပေါ့ဗျာစစ်မှန်တဲ့ဒီမိုကရေစီလည်းမဟုတ်တော့ဘူးအတုယောင်ဒီမိုကရေစီပဲဖြစ်တော့မှာပေါ့ဗျာအဲဒါလေးတွေတော့နားလည်ဖို့ကောင်းတာပေါ့ဗျာဒါက2008ခြေခံဥပဒေမှာပုံမှန်6ဂါကြီးနဲ့ပုံမှန်9မှာစစ်မှန်ရွေးစီကံပြည့်ဝတော့ပါတီစုံဒီမိုကရေစီစနစ်စစ်မှန်ရွေးဆိုတာကဒီမိုကရေစီအစစ်မှန်ဖြစ်ရမယ်အတုယောင်ဒီမိုကရေစီဖြစ်လို့မရဘူးစီကံပြည့်ဝတဲ့ဒီမိုကရေစီဖြစ်ရမယ်စီတကံပြေဒီမိုကရေစီမဖြစ်ရဘူးမဖြစ်ရဘူးဟိုဒီလိုပြဋ္ဌာန်းတာဖြစ်တဲ့တွေအခုကအတုယောင်ဒီမိုကရေစီစီတကံပြေဒီမိုကရေစီဖြစ်မဲ့ရေးကိုရှေ့ရှုသွားတာဖြစ်တဲ့တွေတပ်မတော်ကသူ့လုပ်ကိုသူ့လုပ်သွားတာတကယ်တမ်းပြောရင်တော့သူ့တပ်မတော်ကသူ့လုပ်ကိုသူ့လုပ်သွားတာအဲ့ဒါပုံမှန်6ကကြီးနေပုံမှန်9တို့ရစစ်မှန်ရစီကံပြေသွားတော့ပါတီစုံဒီမိုကရေစီစစ်ထွန်းကားရေးဒီသကလုံးလေးတွေကိုစနစ်တကျစဉ်းစားသုံးသပ်စီကျင်တာပေါ့ဗျာပုံမှန်6စရနိုင်ငံတော်ဤအမျိုးသားနိုင်ငံရေးဥဆောင်မှုခန်းကဏ္ဍတွင်တပ်မတော်ကပါဝင်ထမ်းဆောင်နိုင်ရေးတို့ကိုအစဉ်တစိမ့်ဦးတည်သည်ဒီလိုတင်ကြီးတကလုံးတွေပေါ့ဗျာဒါဟာဒါတပ်မတော်ကသူ့လုံတယ်ဆိုတဲ့အကြောင်းကိုပြောပြနေကြလားနိုင်ငံတော်ဤအမျိုးသားနိုင်ငံရေးဥဆောင်မှုခန်းကဏ္ဍတွင်တပ်မတော်ကပါဝင်ထမ်းဆောင်နိုင်ရေးတို့ကိုအစဉ်တစိမ့်ဦးတည်သည်အစဉ်တစိမ့်ဦးတည်သည်ကြလားတပ်မတော်ကပါဝင်ထမ်းဆောင်နိုင်ရေးကိုအစဉ်တစိမ့် UDT ဒီလိုပုံမှန်တွေပေါ်တကပုံမှန်20စပုံမှန်20စလုံးရပုံမှန်20စရတပ်မတော်သည်
နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ရန်အဓိကတာဝန်ရှိသည်ဟုပြဋ္ဌာန်းထားသည့်အတွက်စစ်စစ်ရမည်ဟုသည့်တာဝန်လည်းရှိပြီးဖြစ်ပါကြောင်းဒီစကားလုံးတွေကတပ်မတော်ကငါတို့အလုပ်ကိုငါတို့လုပ်သွားတယ်ဆိုတာကိုဥပဒေနဲ့တစ်ခုချင်းကိုချပြသွားတာဥပဒေတစ်ခုချင်းကိုချပြသွားတာအဲ့ဒါတွေဟာအဲ့ဒီဥပဒေတွေနဲ့နာဆာကအခုလုပ်တဲ့လုပ်ရက်တွေကတပ်မတော်ကနေပြီးလုပ်သွားတဲ့လုပ်ရက်တွေကညီသလားမညီဘူးလားလို့မေးရင်ကျွန်တော်တို့ကတော့ညီတယ်ကျွန်တော်တို့ကညီတယ်ညီတာမို့လို့ကျွန်တော်တို့ကလက်ခံတာလက်ခံတာဟိုလိုဆိုရင်ကျွန်တော်တို့လည်းလက်မခံဘူးလက်မခံဘူးဒါကကျွန်တော်တို့လက်ခံတယ်ဆိုတာကဒီလိုဟာတွေကိုလည်းကျွန်တော်တို့ကဖတ်ထားတယ်ဖတ်ထားတာဖြစ်တဲ့အတွက်ဒါတပ်မတော်ကသူကိုယ်တိုင်လည်းအခုချပြတာချပြတယ်ချပြတာဖြစ်တဲ့အတွက်ညီတယ်ဒါကချပြတာဖြစ်တဲ့အတွက်ညီတယ်ဒါကဒီပုံမှန်30စာလုံးရတပ်မတော်ဒီနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ရမယ့်အဓိကတာဝန်ရှိသည်အဓိကတာဝန်ရှိတဲ့လူနိုင်ငံမှာတာဝန်ရှိတဲ့လူတော့ရှိအောင်ပါတခုခုဖြစ်ခဲ့ရင်ဘယ်သူမှအဓိကတာဝန်ရှိတယ်လဲဘယ်သူကတာဝန်ယူမှလဲဆိုတာရှိရှိတာပေါ့ဗျာနိုင်ငံတော်မှာတခုခုဖြစ်ခဲ့ရင်ဘယ်သူတာဝန်ယူမှလဲဘယ်သူတာဝန်ယူမှလဲတိုင်းရင်းသားခေါင်းဆောင်တွေကတာဝန်ယူမှလားတာဝန်တပုံအဖွဲ့တွေကတာဝန်ယူမှလားအန်ဒီရီကတာဝန်ယူမှလားအခြားသောဘယ်ပါတီကတာဝန်ယူမှလဲနိုင်ငံမှာပြဿနာတစုံတရာဖြစ်ခဲ့ရင်တိုင်းတော်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညှင်းပွားမှုဖြစ်ဒါမျိုးတွေပေါ့ဗျာဒါဒီကကြက်လောက်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ဖို့ကာကွယ်စောင့်ရှောက်ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ပြီးရင် NLD ပါတီကဒါမျိုးတွေလှုပ်သွားတယ်ဗျာဒေါ်စုကျင်တယ်ဦးဝင်းမြင့်ဦးခေါင်းဦးဆောင်တယ် NLD ပါတီကဒါဒီကိုလှုပ်သွားတဲ့အခါမှာတပ်မတော်ကသူ့တာဝန်ရဒါဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်မှတာဝန်သူ့မှာရှိတယ်ကာကွယ်စောင့်ရှောက်တာဖွဲ့စည်းပုံအခြေခံဥပဒေကိုဒါမျိုးကြက်လောက်နိုင်ငံတော်အာဏာကိုအတင်းအဓမ္မရယူရင်ကြိုးစားတာဖြစ်တဲ့တွေဒါအကုန်လုံးလှုပ်လိုက်ဟိုအာနာထိန်လိုက်တယ်ဒါသူ့လုပ်ကိုသူ့လုပ်တယ်ဒါအခုပြောခဲ့တဲ့တကလုံးတွေဟာတပ်မတော်ကသူ့လုပ်သူ့လုပ်ပါတယ်ဆိုတဲ့အကြောင်းကိုချပြတယ်တကလုံးတွေကြီးပဲဒါလေးကိုကျွန်တော်ထပ်ဖတ်ပြအောင်ပဲဗျာတပ်မတော်ဒီဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ပုံမှန်400နိုင်ငံတော်ဤချုပ်ချာအာဏာဒီနိုင်ငံသားများထံမှဆင်းသစ်ပြီးနိုင်ငံတော်တဝန်းလုံး၌တည်သည့်ပုံမှန်6ဂါကြီးနှင့်ပုံမှန်9တို့ရာစစ်မှန်၍အစည်းကမ်းပြုဝါသောပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးပုံမှန်6စလုံးရာနိုင်ငံတော်၏မြို့သားနိုင်ငံ၏ဥဆောင်မှုခန့်ကဏ္ဍတွင်တပ်မတော်ကပါဝင်ထမ်းဆောင်နေရို့ကိုအစဉ်တစိမ့်ဥတီသည်ပုံမှန်20စာလုံးအရာတပ်မတော်သည်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ရန်အဓိကတာဝန်ရှိသည်ဟုပြဋ္ဌာန်းထားသည့်အတွေ့စစ်စစ်ရမည်စစ်စစ်ရမည်ဟူသည့်တာဝန်လည်းရှိပြီးဖြစ်ပါကြောင်းဒါကတပ်မတော်ကသူ့လို့ဒါကြောင့်တပ်မတော်ကဘာကြောင့်မဲတွေကိုစစ်စစ်ရတယ်လဲဆိုတာကိုဒါအကြောင်းပြတာပဲအကြောင်းပြတာပဲအတချို့ကပြောကြတယ်ဟာတပ်မတော်မှာဒီလိုမျိုးမဲတွေကိုစစ်စစ်ပိုင်ခွင့်မရှိဘူးလို့ကြက်လာဟာဒီလိုမျိုးမဲမတမာမှုဖြစ်တာ UEC နေပဲဆိုင်တယ်တပ်မတော်နေဘာမှမဆိုင်ဘူးလို့ပြောတဲ့ဇကားတွေဟာကိုပြောတဲ့ဇကားတွေဟာယုတ်တိရောရှိသလားတဘာဝဟောကြသလားကြက်လာတပ်မတော်ကအခုမဲစစ်စစ်မဲတွေကိုဒီလိုမျိုးကြက်လာမဲမတမာမှုတွေကိုစစ်စစ်ခဲ့တာဟာစစ်စစ်ခဲ့တာဟာဥပဒေနေတကယ်ညီရဲ့လားဆိုတာကိုဒါညီတယ်ကြောက်ပြတာပေါ့ဗျာကျွန်တော်တို့ကတော့ညီတယ်ကျွန်တော်တို့ကတော့ညီတယ်မညီဘူးဆိုတဲ့လူတွေကလည်းမညီကြောင်းကိုပြန်ပြဖို့ကောင်းတာပေါ့ဗျာမညီကြောင်းကိုပြန်ပြဖို့ကောင်းတာပေါ့ဟောရာယူကိုကြက်လာဟာဒီသူတို့ပြောခဲ့သူတို့ပြောနေကြစကားတခုတော့ရှိတာပေါ့ဗျာအာ UEC ရဲ့ဆုံးဖြတ်ချက်တာလင်းအတီဖြစ်သည် UEC ဆုံးဖြတ်ချက်တာလင်းအတီဖြစ်သည်ဆိုတဲ့ဟာကိုသူတို့ကဒီဒေါ်သန်းစုကျင်နဲ့ဦးဝင်းမြင့်ကလည်းပဲဒီအားကိုဒီကလေးကိုကင်ပြီးရင်ဒီလိုမဲမတမာမှုတွေကိုတကယ်တမ်းပြောရင်တော့ဟိုဖောဖောတောတောလှုပ်သွားတာပေါ်ပေါ်တောတောလှုပ်သွားတာဘာလို့ဥလသိန်းကသူ့အိတ်ကတ်ထဲကိုထည့်ထားပြီးဥလသိန်းကိုအိတ်ကတ်ထဲကိုထည့်ထားတာဖြစ်တဲ့အတွက်အိတ်ကတ်ထဲကိုထည့်ပြီး UEC ရေးဆုံးဖြတ်ချက်တာလေးအတီဖြစ်သည်ဆိုတဲ့ဟာမျိုးကိုသူကဒီဥတွေကိုအတီကင်ပြီးရင်သူလှုပ်ချင်ရာတွေလှုပ်သွားတာသူလှုပ်ချင်ရာတွေလှုပ်သွားတာဒါကြီးကိုကြလားသူလှုပ်ချင်ရာတွေလှုပ်သွားတော့အခုဒီလိုမဲမတမာမှုတွေမဲတွေဖောင်းပွားမှုတွေนี่ดาริဖြစ်လာတာဗောဗျာดาริဖြစ်လာတော့တပ်မတော်ကလည်းသူ့လုံသူ့လုံတာဗောဟောဒါကြီးကိုတော့ဟိုမဲစည်းစိတ်ခွင့်မရှိဘူးဆိုတာကဒါတပ်မတော်မှာစည်းစိတ်ခွင့်ရှိတယ်ရှိတယ်ဘာကြောင့်လဲဆိုတော့ဒါကဒီဖွဲ့စည်းပုံခြေခံဥပဒေရဒီခုနကကျွန်တော်ရွတ်ပြခဲ့တဲ့ဟာတွေထဲမှာအကုန်ပါနေပြီကြလားစစ်မှန်ရေးစည်းကမ်းပြုတ်သွားပါတီပုံပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးပြဋ္ဌာန်းတာလေအခုဒေါ်ဆန်းစုကြည်လို့လုပ်သွားတာကကြလားစစ်မှန်ရေးစည်းကမ်းပြုတ်ရတဲ့ပါတီစုံဒီမိုကရေစီထွန်းကားရေးမဟုတ်ပဲနေအတူရောင်နေစည်းပြစ်ကမ်းပြစ်ကြလားအတူရောင်ဒီမိုကရေစီနဲ့စီးပစ်ကမ်းပြည့်ဒီမိုကရေစီစနစ်ကြီးထွန်းကားရေးထွန်းကားရေးကြလားအတူရောင်ဟိုထွန်းကားရေးအတူရောင်အစိုးရပေါ်ထွန်းရေးဒေါ်လီလုတ်သွားတာဖြစ်တဲ့တွေတပ်မတော်ကမဲမတမာမှုစစ်တာပေါ့ဗျာဒါကြောင့်စစ်တာဖြစ်တဲ့တွေတပ်မတော်ရဲ့လုံရက်ဟာကျွန်တော်တို့ကမှန်ကန်တဲ့
ဘာဝကြတယ်ယုတ်တိရှိတယ်လို့ကျွန်တော်ကတော်ပြောတော်ပြောနေတာပေါ့ကျွန်တော်တရက်ကို5မျက်နှာလောက်ဖတ်ပြဖတ်ဖတ်မလို့စဉ်းစားထားတာညာအခုဒီနေ့တော့ဒီနေ့တော့ဒါနောက်တစ်မျက်နှာတော့ကျွန်တော်ဖတ်လဲဦးမယ်နိုင်ငံတော်အရဝတ္တရားဓမ္မရယူရင်ကြိုးစားတာတို့ဒါကဟိုကြိုးစားမှုကိုသူပေါ်တရားပြအောင်မယ်ဒီမှာဒီမှာပြအောင်မယ်ပြအောင်မယ်ဆိုတာနောက်တစ်ခုဒါကတော့ခုကျွန်တော်ဟိုကျင်းချုပ်ပြီးပြောရခေါင်းစဉ်ရဒီထဲမှာတော့ခေါင်းစဉ်နေမပါဘူးပေါ့ဗျာခေါင်းစဉ်နေမပါဘူးခေါင်းစဉ်နေပါတော့ကျွန်တော်ကအာကျွန်တော်နေနေကိုယ့်အနေကိုကိုကြိတ်တယ်လို့ခေါင်းစဉ်တက်ရမယ်ဆိုတော့မဲမတမာမှုဖြစ်ခဲ့တယ်မဲမတမာမှုကြောင့်တက်မတော်ကကြလာမဲမတမာမှုကြောင့်ဒီအာနာကိုထိန်းခဲ့တယ်တက်ကတော့ကြလာမဲမတမာမှုကြောင့်အာနာကိုထိန်းခဲ့တယ်အဲ့မဲမတမာမှုကဘလို့ဖြစ်ခဲ့တယ်လဲမဲမတမာမှုဖြစ်ခဲ့တဲ့ပုံစံအားလည်းပဲကြလာမဲပြင်ပိန်ခွင့်ရှိသူတို့ထုတ်ပြန်ထားတာကဟို38တက်သမား28တန်းကျော်အဲ့ဒီမဲ့လို့သူတို့စစ်စစ်မှုရ10တက်သမား48တန်းကျော်ဒါဆိုတော့ဟို၄ဘုံတစ်ဘုံမဲမတမာမှုဖြစ်ခဲ့တယ်အဲဒါကိုသူပြောတာပေါ့ဗျာဒါဒီကိုပြောပြီးရင်ဒါကသူကဒါဒီကိုလုတ်ခေတာဖြစ်တဲ့တက်မတော်ကအာနာထိန်းတယ်အာနာထိန်းတယ်ဆိုတော့ငါတို့လုတ်ချင်နေလုတ်တာမဟုတ်ဘူးဥပဒေအရဒီလိုမျိုးပြဋ္ဌာန်းထားလို့ဥပဒေရောင်းရသူတို့လုတ်တယ်ဆိုတာမျိုးကိုဟိုသူပြောပြတာပေါ့ဗျာပြီးရင်ဒါတွေကအဲ့လိုလုတ်ရက်တွေဟာဒီလိုမဲမတမာမှုဖြစ်အောင်လုတ်ခဲ့တဲ့လုတ်ရက်တွေဟာဥပဒေနဲ့ညီသလားဆိုတာကိုသူကပြန်ရှင်းပြအောင်ပါဒီမှာမိမိတင်ပြခဲ့သည့်ပြဿနာကိုတဲ့မှန်ကန်စွာဖြေရှင်းပေးခြင်းမပြုခဲ့တာတဲ့ကြည့်လားမိမိတင်ပြခဲ့သည့်ပြဿနာကိုတဲ့မိမိတင်ပြခဲ့သည့်ပြဿနာဆိုတာဘုရားဝင်းကြီးမင်းအောင်လည်းဥဆောင်တယ်တပ်မတော်ကနေပြီးရင်ဒီလိုမျိုးဖြစ်နေခဲ့တဲ့ပြဿနာတွေကိုမှန်ကန်စွာဖြေရှင်းပေးခြင်းမပြုခဲ့ပဲတာဝန်ရှိသူအစင်းစင်းနဲ့အဖွဲ့အစည်းများကတာဝန်ယူမှုတာဝန်ခံမှုမရှိပဲတရက်2လ2021ရဲ့နှစ်တွင်ပြုလုပ်မိတတိယကျင်းပြည်သူ့လွတ်တော်ပထမပုံမှန်အစည်းအဝေးပထမနှစ်အစည်းအဝေးတွင်တဘာပတိတဘာပတိတဲ့ကြလားတဘာပတိတဲ့ဂရိသစ္စာပြုခြင်းအစည်းအဝေးသာမကပဲပြည်သူ့လွတ်တော်ကိုယ်စားလှယ်ဂရိသစ္စာပြုခြင်းနှင့်ပြည်သူ့လွတ်တော်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌရွေးကောက်တင်မြှောက်မှုအစည်းအဝေးအပါအဝင်အစည်းအဝေး15ရက်ပြည့်ဆောင်ရွက်ရန်လွတ်တော်အားအတင်းအဓမ္မခေါ်ယူအာဏာရယူရန်ကြံစီမှုသည်ပုံမှန်40ကငယ်နဲ့ပုံမှန်40ကငယ်နဲ့ပုံမှန်419ပါနိုင်ငံတော်အာဏာကိုအတ္တမနီးဖြင့်ရယူရန်ဆောင်ရွက်ခြင်းအားကြံစီကြိုးပမ်းဆောင်ရွက်ခဲ့ခြင်းပင်ဖြစ်ပါကြောင်းဒါသိကောင်းလေဗျာတလားဒါသိကောင်းလေဟာတကယ်တမ်းပြောရင်တော့ဒါကဘလုံးဒီနေ့မှာဒါကတမိုင်းဝင်နေတပည့်တမိုင်းဝင်မှတ်တမ်းတင်ထားတဲ့ဟာတွေဒါတွေကကမ္ဘာတန်ယုံတွေအကုန်တိတယ်ဒါဒါတွေတန်ယုံတွေကိုအကုန်ပို့ထားပြီဒါတန်ယုံတွေကိုအပုံပို့ထားပြီဒါနိုင်ငံခြားရေးဌာနကလူတွေအကုန်လုံးကဒါတွေကိုအင်္ဂလိပ်လိုပြန်ပြီးအကုန်ပို့ထားပြီဒါပို့ထားပြီဒါဖြစ်တဲ့တွင်မြန်မာနိုင်ငံရေးမှာအခုကမ္ဘာကစိတ်ဝင်စားတာအဲ့ဒါပဲကမ္ဘာကစိတ်ဝင်စားတာအဲ့ဒါပဲဒါတွေကိုမတိပဲနေကျွန်တော်တို့နိုင်ငံတွေကလူတွေယူနေတာယူပြီးရင်ပထွေးကိုအဖေခေါ်နေတာအဖေကျော်ပြီးရင်ပထွေးအဖေခေါ်ကြတာအဲအဖေကိုကျော်ပြီးပထွေးကိုအဖေခေါ်နေကြတာကအဖေကိုတောင်းတလိုက်ဒီအဖေကိုတောင်းတလိုက်ဟို UN ဖွဲ့စည်းတောင်းတလိုက်အမေရိကန်တောင်းတလိုက်အင်္ဂလန်တောင်းတလိုက်ပြင်သစ်တောင်းတလိုက်ဩစတေးလျတောင်းတလိုက်နေအဖေကျော်ပြီးရင်ပထွေးကိုတောင်းတနေကြတာဒါပေမဲ့ပထွေးတွေကအကုန်တိတယ်ကိုကမတိပြင်မဲ့လို့ပထွေးတွေကအကုန်တိတယ်အဲ့ဒါကြောင့်မလို့မြန်မာနိုင်ငံကြီးကဘာကစိတ်ကိုမဝင်စားဘူးကဘာစိတ်ကိုမဝင်စားဘူးဟိုသူတို့ပြဿနာနေသူတို့စီးပွားရေးနေသူတို့ဒါရှစ်တက်အောင်လုပ်နေကြတာအသူတို့ပြဿနာသူတို့ဖြေရှင်းပြီးရင်သူတို့နိုင်ငံသူတို့စီးပွားရေးတိုးတက်အောင်လုပ်နေကြတာဒါဒီမှာဒါအခုဒါနသကကပြောခဲ့တဲ့တည်းကဒါသိမ့်မှန်တာတကယ်ပြောရင်တော့ဟိုတရက်အခုဒါ2021တရက်လ2021ဒါဖေဖော်ဝါရီတရက်နေ့ပေါ့ဗျာတတိယကျင်းပြည်သူ့လွတ်တော်ပထမပုံမှန်အစည်းအဝေးမှာပထမနေ့မှာဆိုလို့ရှိရင်လုံနေကြတဲ့တဘာပတိတဘာပတိဂရိသစ္စာပြုခြင်းအစည်းအဝေးသာမကပဲတဘာပတိဂရိသစ္စာပြုခြင်းအစည်းအဝေးသာမကပဲတဲ့ဘာလို့လုံမှာလို့ဆိုရင်ပြည်သူ့လွတ်တော်ကိုယ်ပြည်သူ့လွတ်တော်ကိုယ်တည်းဂရိသစ္စာပြုခြင်းအာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဂရိသစ္စာပြုခြင်းဆိုမဲကူမဲလိန်ပြီးရင်တက်လာတဲ့ခေါင်းတွေကငါတို့ကလွှတ်တော်ကိုယ်စားလှယ်တွေပါငါတို့ကပြည်သူ့ကိုယ်စားလှယ်တွေပါဆိုပြီးဂရိသစ္စာပြုကြတော့မှာဂရိသစ္စာပြုကြမယ်ဟာတွေတခါပြည်သူ့လွှတ်တော်ဥက္ကဋ္ဌတွေဒုတိယဥက္ကဋ္ဌတွေရွေးချယ်ရွေးကောက်တင်မြှောက်ခြင်းတွေကိုလုပ်ကြတော့မယ်လုပ်ကြတော့မယ်ဆိုလို့ရှိရင်ဒါတွေကအတီဖြစ်သွားပြီပေါ့ဗျာအတီဖြစ်သွားပြီးရင်ငါတို့ကအာဏာငါတို့လက်ထက်ရသွားပြီဆိုလို့ရှိရင်မင်းတို့ကိစ္စတွေကိုငါတို့လုပ်တယ်လို့လုပ်တော့မယ်ကြလားငါဥပမာထားပါတော့ဗျာသူတို့ရဲ့လှုပ်ထီးလော်ပါပါတော့ဒီလှုပ်စင်ရာ NLD ပါ NLD ပါတီကသူအာဏာရတဲ့အချိန်မှာရုပ်ောက်ပွဲကော်မရှင်ကနေပြီးပြဿနာဖြစ်လို့ပြဿနာဖြစ်လို့ဖြေရှင်းခဲ့တာလည်းရှိတယ်အာဘယ်ကရန်ပြောရင်စိတ်ကမ်းမျိုးနယ်တို့ဘာလို့မခင်ဗျားတို့ကြည့်လိုက်ပေါ့ဗျာပေါ်တင်တကယ်တမ်းပြောရင်တော့ဟာမင်းကရှုံးတယ်ငါတို့ကောင်းနိုင်တယ်ငါတို့လူနိုင်တယ်
ငါတို့လူနိုင်တယ်အဲဘာပဲဖြစ်နေနေကြတာသူ့လူနိုင်ပေးခဲ့တာတွေအများကြီးရှိတယ်ဒါတွေကညင်းလို့မရဘူးဒီသမိုင်းတွေကဖြောက်လို့မရဘူးအဲ့သမိုင်းတွေကိုမသိတာကအခုသခိုင်းသူသခိုင်းသားတွေမသိဘူးဗျာတကယ်သခိုင်းတိုင်းရလူတွေသခိုင်းတိုင်းရလူဒါတွေဘာသိမှာတော့ဟိုသိတဲ့လူက NLD ပါတီလွတ်တော်ကိုယ်စားလှယ်တွေလောက်ပဲသိမှာပေါ့ဗျာဒီကောင်တွေကသိတယ်သိမယ်အဲ့လိုဟာမျိုးတွေကိုသူတို့ချပြမထားဘူးသူတို့ကဖုံးကွယ်ထားတယ်ဒါတွေကိုဖုံးကွယ်ထားတာဖြစ်တဲ့အတွက်ဒါဖုံးကွယ်ထားခဲ့တာအခုမကောင်းတဲ့အကုသိုလ်တွေကျိုးပေးတာပေါ့ဗျာအခုကျတော့အစီအစဉ်5ရက်နေ့တရားဓမ္မခုရဲ့ကြံစီတယ်အဲ့လိုကြံစီမှုဟာဘယ်ဥပဒေကိုချိုးဖောက်အောင်ကြားတယ်လဲလို့သူတို့မေးနေတယ်ဒါပုံမှန်40ကနေပုံမှန်419ပါနိုင်ငံတော်အာဏာကိုအဓမ္မနည်းဖြင့်ရယူရန်ဆောင်ရွက်ခြင်းအကြံစီကျိုးပန်းဆောင်ရွက်ခဲ့ခြင်းပင်ဖြစ်ပါကြောင်းဒါကျွန်တော်တို့ပြောတာမဟုတ်ဘူးနော်ဒါနတ်သားကပြောတာနတ်သားကပြောတာအဲကြောင့်ဒေါအောင်သဲစုကြည်နဲ့ဒေါအောင်သဲစုကြည် NLD ပါတဲ့ဦးဝင်းမြင့်ဦးဆောင်တဲ့ NLD ပါတီဟာနိုင်ငံတော်အာဏာကိုအတင်းအဓမ္မရယူရန်ကြိုးစားခဲ့ခြင်းရှိမရှိရှိမရှိဆိုရင်ရှိတယ်ရှိတယ်ဘာကြောင့်လဲခုနပြောတဲ့မဲမတော်မှုတွေကိုမဖြေရှင်းမဲနေဒါမျိုးလုပ်တာနိုင်ငံတော်အာဏာကိုအဓမ္မနည်းဖြင့်ရယူရန်ဆောင်ရွက်ခြင်းအားကြံစည်ကြိုးပမ်းဆောင်ရွက်ခဲ့ခြင်းဖြင့်ဖြစ်ပါကြောင်းဖြစ်ပါကြောင်းနိုင်ငံတော်အာဏာကိုအတင်းအဓမ္မရယူရန်ကြိုးစားခဲ့ပြီးကြိုးစားရင်ဘာလုပ်မှာတော့အဲ့ဒီပါတီဖြစ်ရမှာအဲ့ဒီပါတီဖြစ်ရမှာခင်ဗျားတို့အဲ့ဒီပါတီကိုအခုချိန်ကြီးအနေဟိုဒါကနောက်သားကဖြစ်သိမ်းကြောင်းမကြင်ညာပဲနေသူ့အတူတူအလိုလိုပြစ်သွားတာအလိုလိုပြစ်သွားအကယ်၍မပြစ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒါတွေကိုသိမ်းတာလဲဆိုတာကဒါတွေရောမလို့သိမ်းတာလားခင်ဗျားတို့ဒါတွေသိမ်းတာじゃပါနာဇကကိုနိုင်ကဒါရီကိုထုတ်ပြထားတယ်ကြလားပုံမှန်40ကနေပုံမှန်410ခွေနဲ့ပါနိုင်ငံတော်အာဏာကိုအဓမ္မနည်းဖြင့်ရယူရန်ဆောင်ရွက်ခြင်းအားကျိုးကြံစီကျိုးပန်းဆောင်ရွက်ခဲ့ခြင်းပင်ဖြစ်ပါကြောင်းနာဇကကိုနိုင်ကဒါကိုထုတ်ပြန်ထားတာထုတ်ပြန်ထားတာဖြစ်တဲ့တွင်ဒီပါတီဟာလုံးဝမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးဘယ်နည်းနဲ့မှအသက်ရှင်လို့မရတော့ဘူးဘလို့နီးနေမှာအသက်သွင်းလို့မရတော့ဘူးကျွန်တော်တို့ကကျွန်တော်တို့ပြောခဲ့တဲ့စကားတွေတို့ဟိုခြားသောလူတွေပြောတဲ့စကားတွေကတရားမဝင်ဘူးဘောင်းမဝင်ဘူးဘောင်းမဝင်ဘူးဒါနတ်ဆာကပြောတဲ့စကားကတရားဝင်တယ်ဘောင်းဝင်တယ်တရားဝင်တယ်ဘောင်းဝင်တယ်ဒါကမြန်မာအသည့်ကဘာအသည့်ဒါကကြီးညာထားတဲ့စကားလို့ကြီးညာထားတဲ့ဆိုဒါကြောင့်တော့ NLD ဒေါအောင်သန်းစုကြည်ဦးဝင်းမြင့်ခေါင်းဆောင်တဲ့ NLD ပါတီဟာပုံမှန်40ကငွေနဲ့ကြလားပုံမှန်419ပါနိုင်ငံတော်အာဏာကိုအဓမ္မနည်းဖြင့်ရယူရန်ဆောင်ရွက်ခြင်းအားကြံစီကြိုးပမ်းဆောင်ရွက်ခဲ့ခြင်းပင်ဖြစ်ပါကြောင်းဆိုတော့ဒီတင်ပြချက်က NLD ပါတီကိုတတ်လိုက်တာပဲတတ်လိုက်တာပဲသူ့တင်တွင်ကိုသူတူးသွားတာပဲသူ့တင်တွင်ကိုသူတူးသွားတာပဲဆိုတာလေးကိုမြည်နေခြင်းတယ်မြည်နေခြင်းလို့ကျွန်တော်တို့ကအခုကြတာကျွန်တော်တို့ကလက်မထောင်ပြီးနေတာ NLD ပါတီမလာတော့ဘူးမလာတော့ဘူးဘယ်နည်းနဲ့မှမလာတော့ဘူးပြီးသွားပြီ။အားကြောင့်လဲဆိုတော့ရှင်ဒီနိုင်ငံရေးပါတီရဲ့မျက်ပုံနေခြင်းဥပဒေတွေထဲမှာနိုင်ငံတော်အာဏာကိုအတင်းအဓမ္မရယူရန်ကြိုးစားရင်အဲ့ဒီပါတီဖြစ်သိမ်းရမယ်ဆိုတာပါပြီးသား။အဲ့ဒီပါတီဖြစ်သိမ်းရမယ်အဲ့ဒီပါတီကရှင်သန်ခွင့်မရှိဘူးဆိုတာပါပြီးသား။ပါပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ကတော့အခုတော့စိတ်ရည်တာပေါ့ဗျာ။အဲ့ဒီအတွက်တော့အဲ့ဒီအတွက်တော့ကျွန်တော်တို့ကစိတ်ရည်တယ်။အချိန်တိုင်တော့ဒါတွေကဟိုနည်းနည်းဒီလိုအားတွေကသူတို့ညှိသွားလိုက်မယ်လို့တော့ယုံကြည်တာပေါ့ဗျာ။နောက်ဆက်ကပြည့်ပြည့်စုံစုံလုပ်လိုက်ရင်